ဒီသင်းကလည်းကိုလွမ်းဖို့ကိုယ်တိုင်ရေးဆက်ခဲ့တဲ့သင်းမှာဟုတ်ပါတယ်အချင်းလေးကတော်တော်တနာကြပါပါတယ်အဲ့ဒီအဖေရဲ့ဘဝတာသမီးတွေအတွက်ပင့်လေမျိုးငါးဖန့်ထွက်ရတယ်ကျွန်တော်တကယ်ကြီးညောင်းကြောင်းအဖေကိုအားကြပြီးတော့ तू အပင့်လေမျိုးဆိုဝေးမှဆိုသူနေတာပစုံတော်မှာသူကနေနေနာ ABC ကငမွေးကြီးချောင်းတယ်ကို तू ငါးမဖန့်ဘူးကွက်ဖန်းတာအဲ့နေရာကျက်နေရာရှာလို့မတွေ့ဘူးပါလို့ငါပြောကြလို့ပြောရတာအညာရောက်နေပြောရတယ်။နိုင်ငံသားလေးဘာလို့လဲ။ထမှန်လက်ကြတဲ့တည်တံ့ခြင်းဇောပိုင်ဖြစ်ပါတယ်။အားလုံးမင်္ဂလာပါခင်ဗျာ။